ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်3ရက်10လ62ခုနှစ်၌ဟောကြားဆုံးမတော်မူသောအမည်နေအိမ်နှင့်ယာယီနေအိမ်တရားတော်အမြဲနေတဲ့အိမ်ရာရင်နေတဲ့အိမ်ဆိုတော့ကျတော့ဘုရားခင်ကိုရမေကြီးအမြင်ကျဲခြင်းနဲ့ပြောထားတော့အမြဲနေရအိမ်ကအပယ်လေးပါမှန်ပါဘုရားရုပ်ရှင်နဲ့ဒီခဏလာကြတာကရာရင်အိမ်တော့မှတ်ထားပါအမြဲနေရကအပယ်လေးပါလို့မှတ်ထားရပါမှန်ပါဘုရားရာရင်နေတဲ့ရုပ်ရှင်နဲ့အဲ့တော့အာရုံကဓမ္မတွေတဲ့ဘုရားကအမှုကအမြင်ကျဲခြင်းနဲ့ပြောတော့ကိုယ်ဟာလေးနဲ့ကိုတင်းတယ်မနေကြနဲ့ဆိုတာကိုသတိပေးကျိုးတော့ကိုယ်ကျိုးကလေးနဲ့ကိုတော်တော့ပါပြီလို့တခါကျိုးချင်းချင်းထင်တတ်ဘာမှမဟုတ်ဘူးလို့ဆုံးဖြတ်ချက်ချက်ဘာမှမဟုတ်သေးဘူးလို့ဆုံးဖြတ်ချက်ချက်ဘယ်နဲ့ရောဆရာဘုန်းကြီးကဒီသုံးချက်ချက်ချက်ခင်ရပါလေမလဲမဲတော့ဟိုးလူပြေနတ်ပြေဆိုတာယာယီအိမ်မှာလာတီးကိုကြာမှန်ပါဗျာကိုမြင်းနေရတာအပယ်လေးပါးမှနေကြတယ်မှန်ပါဗျာနေတဲ့သံပိဋကသီကဲဆိုတဲ့အပယ်လေးပါးမှနေကြတယ်မှန်ပါဗျာအဲဒီယောက်ျားဘဝတိုင်းမှာကိုယ့်အနေကိုမတင်းတိမ်ကောင်းတာနဲ့တင်းတိမ်နေကြမယ်ကိုယ့်ဒီဘဝရဲ့ကိုယ်သားသမီးတွေကိုယ့်ချက်ကလေးကိုယ့်အလုပ်ကိုင်းလေးအစရှိနေတင်းတိမ်နေကြတယ်ဆိုလို့ရှိရင်ဖြင့်ဗလဲမုန်းလဲပေးတာနဲ့တင်းတိမ်နေလို့ကလေးစိတ်မပြောက်လို့မှတ်တာကလေးစိတ်မပြောက်လို့ကလေးမူပါများတော့မုန်းကြဲကြဲကငြိအေးသွားတယ်ဆိုတာကကြောသီးတာဘယ်မှနေရမလဲကလေးဟောမှန်တာနဲ့ငိုတိတ်သွားရပါလိမ့်လို့မဲတဲ့ခါကျတော့မသိတော့ဒါနဲ့ကကျေနပ်လို့ဘုရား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 ခဏလေးကတော့ခဏလေးနဲ့တင်းတိမ်နေကြတာမတင်းတိမ်ကောင်းတာနဲ့တင်းတိမ်နေကြလို့ရှင်းရှင်းနဲ့ကလေးစိတ်မပြောက်သေးတဲ့ဓမ္မတွေပဲဥမာရှင်းချက်ချက်ချက်ဓာကျွဲဘောကြရပါဘူးသတ္တတော်ပါရတက္ကေကပရိသာအပါယအွယ်လေးပုံတို့ဒီသတ္တတော်လေးပါးကတော့အပါယအွယ်လေးပုံတက္ကေရပရိသာအမြဲနေရမိမိအင်္ဂေဟာကြီးဖြစ်ပါလိမ့်ပြီ။ဟောပဲဒီမှာအမြဲနေ။ငါပြဲဉာဏ်နဲ့ချိန်ပြောမေ။ဘုရားဉာဏ်နဲ့ချိန်လိုက်။ဘယ်လိုချိန်ရကြလဲမဟုတ်ဘူး။ဓမ္မတွေကောင်းရင်ဘယ်လေးတစ်ခုကိုဒုက္ခလေးတစ်ခုကိုဘုရားစိတ်ကမြောက်လိုက်တာ။မြောက်လိုက်တော့ညီတဲ့ကညီဘဝတက်ကိုကောက်ချက်ပြီးမြောက်လိုက်ပါလေ။အရှင်ကြီးတို့ကလည်းပြီးသွားတယ်တက်တဲ့အချိန်ကမကြာတော့ဘူး။မကြာပါဘူး။အပေါ်မှာခဏလေးအချိန်ကတော့မှန်ပါဘူး။တက်ရင်ကပြီးကြောက်ရင်လည်းနဲ့ဆိုတော့ဖြစ်ရတယ်မကြာပါဘူး။နောက်ကြာမြေပေါ်ပဲပြန်ကြာမှန်ပါဘူး။မကြာဘူး။ကြာပါဘူး။ဟိုတော့မြေပေါ်နေတဲ့အချိန်နဲ့ကောင်းရင်အချိန်ပတ်တဲ့အချိန်နဲ့ပြောပါတော့ခဲ့တာမှန်ပါဘူး။ဟုတ်ကြပြီ။အားထုတ်ဒီပဲတဲ့ဘိန်းတဲ့ဓမ္မတွေရုပ်ပြင်မှာလာတော့လာကြတာငရဲမှနေခဲ့တာနဲ့နေလို့ရှိရင်ဖြင့်ငရဲကလေးတော့မှနေခဲ့ရတာဒုတ်မြင်းနေတဲ့နေရာနဲ့အတူတူပဲ။မှန်ပါဗျာ။ရုပ်ပြင်လာပြီးဘုရားရှင်နဲ့ကိုတင်းတိမ်နေကြတာကောင်းနေအရှင်တတ်တာရှိတယ်ကွာ။ဆိုတော့ဓမ္မတွေအရင်ကတင်းတိမ်နေမှသုံးတော့ပြောပါလေ။ဘောရင်းနဲ့ဝရံတင့်တယ်ပြီးတခါကျော်ရောကဒီမှာရှင်နာနဲ့ဒီလိုမျိုးမှာဒီအမကြီးတော်မှာဥမာနဲ့သွေးလို့ပြောတာမှန်ပါဗျာဘောကြတာမှာကြီးတော်မှာသွေးလို့ပြောပါလေမှန်ပါဗျာဘုရားဘယ်နဲ့ပြောပါမှန်ပါဗျာ
ာဖြစ်လို့လုံးဆိုတော့ခင်ဗျားတို့ကကလေးမွန်ပေပြီးရှင်းတ်တဲ့အမျိုးနဲ့မသိဘဲနဲ့ရှင်းတ်နေတော့အင်းကလေးတို့ပြောတယ်လေရှင်းတ်တာပဲလို့ဥမာရဆွဲလို့ဆိုလဲအဲ့တော့ရှင်းတ်နေတော့မလို့ရန်နာရဲလို့ပါလေဒီလည်းတော့ကျန်တော့ဆောက်ကြရတော့ပြေတော့ရန်နာရဲရှင်းလာမျိုးဆိုတော့မနေတာပါဘူးဆိုပြီးကလည်းခင်ဗျားတို့ကဒါတော့ပြင်းနေဒီနေ့တော့အခုလိုရောပေါက်နေတာတော့ထဲမပြောဘူးမပြောပါဘူးဆက်ပြောရမယ်မပြောပါဘူးမြင်သာကဘုရားနဲ့ပဲရေရှိုးကရာဘုရားနဲ့ပဲမှန်ပါပါတကယ်တည်းရောင်းဝယ်နေတော့ဘုရားအခုလိုရင်လည်းပဲလက်ပတ်နေတယ်မှန်ပါပါဒီတိုင်းဆိုတော့ဘုရားကဒီလိုတွေ့ထားတဲ့အကျော့ကလေးကဘောတဲ့ပြောတာရောက်ပါတယ်ပြောတာပါဘုရားအဲ့ဘုန်းကြီးရဲ့ဓမ္မလေးသိသိကြားမှတ်ပါဘုန်းကြီးမှငရေမျိုးရှိခဏလေးအကျွတ်အညံ့အညံ့မပေါက်သေးတာလေအချိန်မှလူပြရတော့ပါငရေမျိုးရှိကအညံ့အညံ့ပေါက်လာရင်အခုစုလေးအခုပဲလေးပါရောက်ပါလိမ့်မယ်အဲ့ဒါကြောင့်ငရေမျိုးရှိဖြစ်တဲ့ဒိဋ္ဌိမိစ္ဆာတို့ကိုဓမ္မတော်ကိုဒီဉာဏ်မှတတ်နိုင်တယ်နော်တရားနေရမှာငါ့ပြည်မှာသတ်ဖို့တော့ခင်းပါလေညီမပြည်မှာသတ်ဖို့ဆိုတော့လူပြည်ကကောင်းရင်ဒီတရားတွေသစ္စာတရားတွေပရိစ္ဆေသမုပ္ပါဒ်တရားတွေဒါလည်းအမှန်ရှားပါပြီအဲ့ဒါလေးကြောင့်လုံးဝဒီညာနေနဲ့ဟောတာပရိစ္ဆေသမုပ္ပါဒ်ဒုက္ခသစ္စာပါလားအင်းဒီကံအရေးကဒုက္ခသစ္စာပါလားမှန်မှန်ကန်ကန်ခန္ဓာရှိနေညာသိကြအောင်ဖြင့်လွတ်ပြောက်လို့ခန္ဓာရှိနေဉာဏ်သိကြအောင်လုတ်ပြောင်းလုတ်ပါလို့သိပြည့်တယ်နော်ဒါလည်းမဟုတ်ဖြစ်တော့ဘူးဆိုတော့ခန္ဓာရှိနေဉာဏ်သိနေမကြိုက်လို့ရှင်းတယ်ဒိဋ္ဌိရှိနေဥမာနေနေဒိဋ္ဌိနေနေတော့ဒိဋ္ဌိဆိုပြီးကဒိဋ္ဌိပါရံဆိုပြီးဝိရိယမျိုးပါကမတမ်းဘူးဒိဋ္ဌိအထုတ်တဲ့ကံဆိုပြီးတော့ကံဘဝတိကျပဲသာတိဆိုပြီးမလားမင်းခြေလို့ကယ်လို့ရတယ်အဲ့ဒါကြောင့်ဒီဒိဋ္ဌိမပြုတ်ကြည့်သူကပြိဿတ်မှုကတံဒီဒီခန္ဓာအစဉ်ကြီးကိုအပေရောဘုပ္ပမှန်ဆိုတဲ့အတွက်အများကြီးနေတဲ့ဘဝသာဝတိကျရှင်တွေကြောက်တံပါမညာနဲ့တင်းတိမ်ပြီးမနေလိုက်ပါနဲ့ခင်ဗျားတကယ်လို့ဆိုရခြင်းဖြင့်အရင်ငယ်လို့ပဲသုံးမှတ်ရတယ်။မိုင်းကောင်လေးတရားကြီးဟာဖြင့်ဥမာရင်ဆရာတို့မှတက္ကံမှသူ့မပြိုင်နိုင်တဲ့အပရိကဒါနာရှင်ကြီးမထူဘူးလား။သူပါပါ။ဒိဋ္ဌိကမပြုတ်တော့ပဲကြားတယ်။ဘာလို့ကြောက်เสียတော့။ဒါကလည်းများလူသားမိကံများလည်းတကယ်ပါပြောလို့တကယ်မေးတော့တကယ်ကျေ။ကျေပါလို့ပါ။ဘုရားတိဝါဒီနဲ့ဆုံးရတာညာတော်လေးကြီးကမှန်ပါဗျာဒီလိုကတော့ဓမ္မဒိဋ္ဌိမပြုတ်တော့ဥမာနဲ့ပဲရောက်ပါဗျာကြောက်ကြရမကောင်းပါဘူးဘယ်ရောက်ခွင့်ကပြောတော့ပါလဲအပေလေးကမင်းကြီးရောညံ့နေတဲ့ဘုမာလူပြေမှာကောင်းနေမြောက်တဲ့တော့အရှင်ကတော့လာကြတာပါမှန်ပါဗျာဒီလိုလေးမှာကိုဆရာမောင်နဲ့ပြေတော့ငယ်မျိုးစိတ်ဖြစ်တဲ့နောက်မကြရအောင်ကိုယ်နဲ့ရှိတဲ့မျိုးလေးဒီကနေ့ပြုတ်ထုတ်လိုက်လို့ရှင်းပြအပေကံပေါက်ပြရရှိသေးရဲ့မှန်ပါဗျာညာညာလို့ပါဆိုတာသတိပြည့်တယ်မှန်ပါဗျာဒီမှာညာညာလို့လို့သတိပြည့်ရတော့ရင်းနေတယ်ခန္ဓာကိုယ်ကတိမပဲကြီးသွားနေလို့ပြောတာမှန်ပါဗျာခန္ဓာကဘယ်သွားမှန်လဲတိမပဲကအသွားမှန်တယ်ရှင်းမပဲပြန်လေးတယ်တနေ့တနေ့ကငါဒုက္ခရောက်သွားမယ်ဆိုပြီးရည်ရည်ကြီးနဲ့လာတဲ့ခန္ဓာကိုယ်ကဒီခန္ဓာကိုယ်ကြီးကတရှိနဲ့တခြားဒီကောင်ရှိတာနဲ့နောက်ကောင်ဆိုင်တာနဲ့ဒီကောင်ရှိတာနဲ့နောက်ကောင်ဆိုင်တာနဲ့ဘယ်လိုဒုက္ခနေရုံနဲ့ကြည့်ပါနောက်ကောင်ရှိတဲ့ဆိုင်တာကနေရလို့မြည်လို့မမြင်နိုင်ဘူးအဲ့ဒါခန္ဓာကိုယ်လမ်းစဉ်ကလည်းမင်းဘာလို့နေနေငါဒုက္ခတော့မလဲတော်ကြာမင်းတို့ကရုပ်နေဒါဖြင့်ဒီကံကလေးရတဲ့ဒုက္ခမှာတဲ့အလိုအမြဲတမ်းလုပ်လို့မှဖြစ်နေတော့ကြာဒါကြဲဥမာရင်တို့ဒီခန္ဓာဤအကြောင်းကောင်းသိပါတော့သူတို့ကဘယ်တော့လဲသိမသိလဲဆိုပြီးသွာ
ားနေတယ်နောက်ဆုံးလေးလည်းကြောင်းပြအောင်မဲ့ခဲ့ကြရှင်းလားအဲ့တော့တရားနှလုံးသွင်းကြတရားနှလုံးသွင်းကြခန္ဓာကိုယ်လမ်းစဉ်အလုံးမှန်လို့ဖြင့်တရားကြွယ်သည်နော်သူ့ဆူတောင်းပြီးတဲ့ဒီဝါဒီခန္ဓာရခန္ဓာရရဲ့ခြင်းနဲ့ဆူတောင်းတဲ့ပုဂ္ဂိုလ်ကိုလိုလိုက်တာသူ့ဘွားခြင်းနဲ့လားအယောက်ဘွားတာအဲ့ဒါသင်္ကြန်ဥပမာလေမှန်ပါဘူးတောင်းတဲ့သူတို့ကသူ့ကောင်းကောင်းမလားတောင်းမှန်ပါဘူးခန္ဓာကိုယ်ကြီးကိုလူပြည်လူပြည့်ရပါလေနတ်ပြည့်ရပါလေတဲ့သူတို့ကတောင်းလိုက်နော်မှန်ပါဘူးတောင်းတဲ့ပုဂ္ဂိုလ်ကတော့အကောင်းကြီးတောင်းလိုက်တာမှန်ပါပါသူလမ်းခြင်းကငင်းတောင်းတဲ့သူပြေမပြေငါကြီးမဆက်နဲ့ငါသွားနေကြလမ်းသွားမယ်ဆိုသူကသုံးတာလည်းပေါ့မှန်ပါဗျာတောင်းရဖို့ဉာဏ်နဲ့လေမှန်ပါဗျာဘုရားရှင်ခန္ဓာကြီးကလေမှန်ပါဗျာလက်ရှိခန္ဓာကြီးကဥပယ်သွားနေကြသုံးတာပါဗျာသူများတို့လူပြေလာပြေကာလလူပြေအောင်တောင်းတာသူကအမြဲတမ်းတောင်းရသူတောင်းတဲ့ဘုက္ခုမငဲ့ဘူးလေသုံးတာတော့ရဲ့အလုပ်ကိုအမြဲတမ်းမှန်ပါဗျာနောက်ညတောင်းပြန်ကြရတကယ်ရှိသေးရှိပါဘူးညာနဲ့ထောင်ကြီးပါညာနဲ့ထောင်ကြီးပါသူ့သွားတဲ့ခါပဲရှိမှန်ပါဘူးသူ့သွားကဘယ်တော့ပါလဲမှန်ပါဘူးခင်ဗျားတို့ကလည်းတဏှာမြတ်တာနဲ့ဥမာရင်တို့တကယ်ကျေတို့တကယ်သိတို့ပဲလူကြီးရပါလေလူကျန်းတာဖြစ်ရပါလို့ဤအစရှိနေတဲ့ဘုရားရှင်သူ့တောင်းရဆောင်းလေကွန်လေးလူကြံဝေကံလေးသူ့တောင်းရတော်နဲ့ဇာမကုသိုလ်ကပို့လိုက်တဲ့ဆားပါတော့မှန်ပါပါတဏှာချမ်းနဲ့ကုသိုလ်ကိုပြတ်မှန်ပါပါတဏှာချမ်းနဲ့ဆိုဘုံနဲ့မသိဘူးနော်ကုသိုလ်ကကုသိုလ်ပဲလူဖြစ်ခြင်းကတဏှာပဲမှန်ပါပါကုသိုလ်နဲ့တဏှာနဲ့တွဲလို့တွဲပါပါတွဲတယ်ဒီခန္ဓာကြီးပေါ်လာတော့သမုဒိယလိုက်တာကလုံးရတဲ့ခန္ဓာဖြစ်တော့ဒုက္ခသစ္စာလမ်းသူပြေးနေတယ်ပြေးတယ်မပြေးဘူးလားပြေးပါဘူးဒါပြန်လူ့ဘဝကတောင်လူပြရပါလေဆိုလို့ရှိရင်နောက်ဘုရင်တရားဓမ္မတွေတရားဓမ္မဆက်နေကြတယ်တောင်းနေကြတယ်ရှင်းချင်းသုတ်ကံပြရပါလူပြရပြီသုတ်ကံပြရပါလေထဲ့လိုက်ပါမှန်ပါပါဘုရားဒီလိုချက်မတောင်းပြတော့မှန်ပါပါဘုရားတောင်းပြပါတောင်းပြပါဘာပြတော့ရောမလဲသုတ်ကံပါလူလည်းပြရပါလေရောက်ရောက်ချင်တာသုတ်ကံပြရပါလေရှင်တရားဓမ္မတွေဘယ်လိုများတောင်းမှာမကောင်းတာမတောင်းနဲ့လူပြရပါလေဆိုရင်ဝိနည်းကထွက်တဲ့နေရာအစားပဲဒီကလေးပဲသွားရမယ်လို့ရှိရင်သုံးပါမယ်သွားရှင်းရှင်းပါဒီကလေးပဲသွားရမယ်ရှင်းကြရှင်းပါဒါဖြင့်ဩဝါဒရရမယ်အထုတဝက်ဖြတ်တောင်းပြီးအပြည့်စုံတောင်းလို့ရှိရင်မတောင်းဖြစ်ပါဘူးမှန်ပါဘူးခုတော့ပြည့်ကြတာဥမာတောင်းထားဒုက္ခရရပါလေကမှန်ပါဘူးဒါကြောင့်ဘုရားကတောင်းတယ်ကွတ်ရှင်းပါရှင်းရှင်းရှင်းမြေရဲ့ဉာဏ်လုံးလို့ထားတယ်တဲ့ဉာဏ်မှလို့အမြဲကလေးတွေဖြစ်ရပါလေဆိုလို့ရှိရင်အပင်ကမပေါ်ဘဲနဲ့နေမှာမဟုတ်ပါဘူးသဘောပါအဲတော့အာရုံဉာဏ်မှတွေခင်ဗျားတို့ညလူကောင်းတဲ့တောင်းပြရပါလေလို့တောင်းပြီးရင်ဘယ်ခါကာလမှာခင်ဗျားတို့ဒီအဖြစ်အကျိုးကိုမထည့်လည်းမထားပါနဲ့လူကောင်းတဲ့တောင်းလို့ဖြစ်ရပါလေဖြစ်တဲ့နေကငါကြွယ်တောင်းရပါဘာဘာပြင်းနေမတောင်းရဒီကြက်ဘုရားကလာမှာတော့ကြောက်ကြောက်ရှင်းလားရှင်းပါဘုရားဘုရားဘုရားငင်းနဲ့ပြေတာတော့တွေ့ဘူးရဘုရားမပြေဘဲနဲ့ရောက်ပါဘုရားလူငင်းနဲ့ပြေတာတော့တွေ့ဘူးရဘုရားသူသွားရောက်တာလည်းမကောင်းနဲ့ဘုရားအဲလူကလည်းဒီလိုမှသာလေးလေးရှိတယ်တကယ်ဓမ္မတော့အဲ့ဒါတော့သွားရရောက်တာမကောင်းဘူးနဲ့ရောက်သွားလို့ကောင်းတယ်မှန်ပါဘူးရှင်းမလားအဲ့ဒါဒီလိုမှဒီလိုထောက်ကြည့်တော့မှဟောလူပြရပါလေသင်ပြတဲ့နေရာကျသုံးဆောင်သွားပါလေလို့သစ္စာထဲရောမှန်ပါဘူးမှန်မှန်လေးဒုက္ခသစ္စာထဲလာအောင်တောင်းပြပါတောင်းပါဒါဖြင့်သစ္စာမသိလို့တောင်းတာမှန်ပါဘူးဟောချဟောပါဘူးအင်းဘာမသိလို့သစ္စာမသိလို့ခင်ဗျားတို့ပါကြလေရှင်းပြရကောင်းရင်ဒါကကြောရှင်းပြရရေးပါပြန်ပါပါမသိတာသစ္စာမသိတာကဥမာရင်အဝိဇ္ဇာသစ္စာမသိတာအဝိဇ္ဇာအဲဘာနဲ့တောင်းလိုက်အဝိဇ္ဇာအမလေးကြောက်ရရေးပါပြန်ပါပါ
အဝိဇ္ဇာနဲ့တောင်းလိုက်တယ်မှန်ပါပါဗျာသစ္စာမသိတယ်ဟုတ်ဗျာမှန်ပါပါဗျာမသိတာဘယ်လိုမသိတာဘယ်လိုဘယ်လိုပြောလဲငါပြောပါလေဆိုတော့ဘာနဲ့တောင်းတာလဲမသိတယ်တောင်းတာမှန်ပါပါဗျာဒါကြောင့်မသိလို့ဖြစ်ရဖြစ်ကြမှန်ပါပါမသိလို့သစ္စာမသိတဲ့ကိစ္စကြီးဖြစ်ရဖြစ်ကြမှန်ပါပါဗျာဘယ်နဲ့ကြောင့်ဖြစ်ပါလဲလို့မသိကြလို့လုံးလုံးပေါ်ဗျာမှန်ပါပါမသိတာဘယ်လိုပါလဲဒါတင်နာကြီးကြီးနဲ့နားထောင်ပြီးသစ္စာထိုက်တော့မှာတကယ်ကြီးလို့ဥမာရင်တို့ဩဟုတ်ပါလားပေါ်မှန်ပါပါမသိတာတော့ပါလဲလူခန္ဓာဒုက္ခသစ္စာသိရသွားပါတယ်လို့မသိတာကဘာသစ္စာလဲအဝိဇ္ဇာအဝိဇ္ဇာကဘာမသိတာဒုက္ခသစ္စာဒုက္ခသစ္စာသိရသိရတဲ့ဒုက္ခသစ္စာအဲ့ဒါမသိလိုက်တာနဲ့ပဲခင်ဗျားတို့သုံးလုံးကုန်းကုန်းခံပြီးဒီကရာတခါနိဗ္ဗာန်ပြည့်ချောင်းလို့ခွင်းနဲ့လူကြီးရပါလေနတ်ပြည့်ပါလေအချိန်ကြီးကြီးရပါလေဆိုတော့ပြေလို့အားမရပါလို့ဤမှန်ပါမှာပါသာပါပါပါနာရောတောင်းရင်ချက်ပြန်မှန်ပါပါကျောင်းရင်ဒီကရာကျော်ပဲနဲ့အခုတော့ရှက်အခုတော့ရှက်လာပြီတော်ပြီခင်ဗျားတို့ဟိုဖေးဝတ်တတ်လားဘုရားမောတာရှက်ကိုမရှိဘူးရင်းကြီးကလားအဲ့ဒါပဲချိန်မှာတောင်းလို့ဘယ်နေရာမှာသွားတောင်းလို့မေးတဲ့အခါကျတော့အရှက်မရှိတဲ့အလုပ်ဘယ်ရှိမှာသွားလို့ဘုရားကမှန်မှန်ကဲဒါကကျွတ်ကျွဆိုးပါဘုရားဘဝမှာပါတဲ့အုပ်ရဲ့မြောက်ဘုရားဘယ်ရှိမှာဘုရားဘုရားခေတ္တရှင်ကျင်ငယ်ဆုံးတာကဲတဲ့မိုက်ရဖို့ဆိုရင်ဆိုရခင်ဗျာဘုရားရဲ့အရာဒီဘုရားရှင်အဝိဇ္ဇာနဲ့ရှင်ကြောင်းနေတာဥမာတော်တော်ဆိုးလို့ရတယ်ဘုရားဘုရားဝင်းနေဆိုကြဘုရားဒါကလည်းသစ္စာကြီးတဲ့ဉာဏ်နဲ့ကြည့်လိုက်တော့မှဟောတို့ဆိုးကြတယ်မမေးပါဘူးဘုရားဘုရားဆိုကြဘုရားအတော်ကြီးတယ်ဘယ်ရှိဘုရားဆိုးတာဘုရားရှင်ဘုရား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 လုံးဝဒီပါဘယ်လိုမှသက်သက်လို့ဖြစ်ကုန်မလဲမကြတယ်ဘုရားဘယ်လိုမှငြင်းငြင်းဥမထထုတ်တော့ဘယ်ကောင်းနေကြရှိသေးရဲ့လားအဲ့ဒါကသစ္စာများဆရာကသိအောင်လုပ်ပါဝါမင်းတို့မသိဒီနာတဲ့နေတဲ့သေရသေးတဲ့ကိစ္စကိုမရရငြင်းငြင်းလို့ထူတောင်းပြအောင်လုပ်နေလို့ရှိရင်မင်းတို့လည်းမိုက်ကြတော့မရှိဘူးလေမသိရကြည့်ရတာနဲ့သေရသေးတဲ့ကတောင်းတယ်ကတော့ငြင်းသစ္စာမသိလို့မနာပါဘူး။တရားလည်းမသိတာကဒုက္ခသစ္စာမသိဘူး။မနာပါဘူး။မသိရမသိတာကနိရောဓသစ္စာမသိဘူး။မနာပါဘူး။ဒါကြောင့်မသိမှုနဲ့တောင်းချလိုက်တာတခါလေခုတော့ဖြင့်ကိုယ်တွေ့ပါလေ။မနာပါဘူး။ဥမာရပါတယ်လေ။ကိုယ်တွေ့ပါလေ။အင်းဒီလမ်းညာလာပြီ။မနာပါဘူး။ဒီကောကိုယ်သိပြီ။သိတာလေ။ကောင်းလေကဲ။ဒီလမ်းညာလာပြီ။မနာပါဘူး။နေလေးထိုးလိုက်ရင်ဒီလမ်းညာလာပြီ။ဟန်တို့ကဒီလိုသိရင်ကခင်ဗျားနေလည်းရတာသိရင်ဒါဒီလူပြရောပါလေလုံးမအောင်ပါဘူးဘုရားဗျာဒီအဲ့ဒီဒုက္ခသစ္စာသိလိုက်တာဟုတ်ရဲ့ဘုရားဒီအဲ့ဒီသစ္စာလေးကိုသိလိုက်ရင်လည်းတောင်းပြပါအောင်တောင်းပါဩခင်ဗျားအရန်လို့လာတယ်လူတွေကတခါတည်းဘယ်နဲ့အရန်လို့တော်တော်ရမ်းလာလားသိသိတော်တော်ရမ်းလာတာကြီးကြီးကျယ်ကျယ်ရမ်းလာတာကြီးကြီးကျယ်ကျယ်တခါကျော်ရှင်းရမ်းနေတယ်လားရမ်းနေတော့အမလေးဥမာရေတော့တော်သေးတယ်ဆက်ချောက်ချင်ကြောင့်မမရမ်းနေတဲ့စိတ်ပေါ်လာတယ်။နေရကြနော်။ခန္ဓာရဲ့တော့လည်းဓမ္မပဲ။တနည်းလေးဥမာပြောရဒီရမ်းနေတဲ့စိတ်ကတခြားကြောင့်ပေါ်တာမဟုတ်ပါဘူး။ရမ်းနေတဲ့စိတ်ကတခြားကြောင့်ပေါ်တာမဟုတ်ဘူးဆိုတာဥမာရလက်တဲ့ဆုံးလိုက်တာ။နှလုံးနဲ့မှားလို့မှန်ပါဗျာတရားဓမ္မကဒီနေ့တရားဓမ္မမှတ်တိုင်းမှန်ပါဗျာဒီယံပိရိကာကဒုက္ခသစ္စာကြီးထူတောင်းနေတာဘယ်နဲ့ကြောင့်လုံးဆွဲမှန်ပါဗျာဩမှန်ပါဗျာဒုက္ခနဲ့ဒုက္ခသစ္စာလည်းခြံလိုက်မှန်ပါဗျာဒုက္ခသစ္စာရှိနေတာကဒုက္ခသစ္စာနှလုံးနဲ့မှားလိုက်တာဥမာလူဖြစ်ရပါလေထူတောင်းတာမှန်ပါဗျာနှလုံးနဲ့မှားမှားခက်ခက်ပေါ်ကြပါဘုရားတော်သေးတယ်တော်သေးတယ်ဒီတရား
အထုတ်တဲ့ဓမ္မတွေတရားနာတဲ့ဓမ္မတွေအွန်ပင်ရင်းသိရတယ်သိတယ်မှန်ပါဗျာဒီမှာဘာသိရပင်ရင်းသိရသေးတယ်တုံသေးတယ်မှန်ပါကျင်ကျင်လေးပြည်လိုက်သေးတယ်ကျင်ကျင်လေးပါမိလုံးလေးကြည့်အပိသောတဲ့ပုဂ္ဂိုလ်တွေသွားကုန်ပြီမိလုံးကြီးကုန်မှာပြေးလိုက်တော့ဒါကဓမ္မကလည်းတို့နှလုံးသားမှားလို့တဲ့ဓမ္မကနော်မှန်ပါဗျာလူကံတော့ဘာသက်သာဘုရားထူလူကဘာသက်သာဟောဒုက္ခခင်မင်းတို့ကလူကြီးရပါလူကြီးဆိုတော့နောင်ကမှမှမှကြည့်တယ်မှန်ပါဗျာ။ဒီမှာကက်ခတ်ကံကောက်မှန်ပါဗျာ။ဘာမှားလဲနှလုံးသားမှားတော့ဗျာအယောင်းဤကောင်မနတိကာရတော့မှန်ပါဗျာ။ရှင်းညာရှင်းပါဗျာ။ဘာဆိုကြ။အာရုံမှန်ပါဗျာ။မြန်မာလိုပြန်လိုက်တော့နှလုံးသားမှားမှန်ပါဗျာ။ဒါကသိရင်ညာအတော်ပြင်းရတယ်နော်မှန်ပါဗျာ။ဒီမှာလည်းတော်ပြင်းရတယ်မပြင်းတော့ပါမပြေခင်ဗျားတို့ဂျွန်းတော်ဘောက်ပုံနဲ့အဲအလောင်းကြီးထွက်တဲ့လို့လို့ရအောင်ပါလို့ရအောင်ပါဗျာအလောင်းကြီးထွက်တဲ့လို့လို့ရအောင်ပါလို့ရအောင်ပါသိကျက်ချက်ပါဘုရားဒါကလည်းသဘောကျတယ်ဘောင်းကြီးကလည်းနှလုံးသားမှမှုရာနဲ့ဒကာဓမ္မတို့ဒါကြောင့်နှလုံးနဲ့မှတာညီနဲ့ဒီပဲအဝိဇ္ဇာကဒီပေါ်မှာပောက်တဲ့မျိုးစင်းနဲ့နှလုံးသားမှာဗာနဲ့အဝိဇ္ဇာကဗာနဲ့အဝိဇ္ဇာကမျိုးစင်းနဲ့ဩဝါဒာဖြင့်ဒကာဓမ္မတို့မျိုးကလည်းမျိုးချမ်းမျိုးစင်းကလည်းထိတ်မျိုးကမျိုးစင်းကခမည်းတော်ကလည်းထက်လိုက်တယ်မျိုးကမပြောပါနဲ့တော့ဒီထဲမှာတဏှာဆိုရဲခင်ဝိကျင်မှုကျင်နာမှုကလည်းခမဲတော့ရှိကြတယ်ဒီတဏှာကြီးကိုဒီဝိဇ္ဇာမျိုးစစ်လောင်းတယ်မှန်ပါဗျာ။ဉာဏ်ဒီကိန်းကြီးတော့ဖြင့်ပေါင်းတော့မှာပဲမှန်ပါဗျာ။မြေကလည်းဗာမြေတဲ့တယ်။အာယောနိကောမန္တိကာရမြေဆိုတဲ့ကဘုံနိနတ်ကမမှန်တဲ့မြေမှန်ပါဗျာ။ယင်းနေလားမှန်ပါဗျာ။ဘုံနိနတ်ကမမှန်တဲ့မြေရည်ရည်မင်္ဂလာမရှိတဲ့မြေအဲ့ဒီမြေကောင်မသိဝိဇ္ဇာမျိုးကြီးစိုက်ပြန်တယ်ဥပမာရင်ပြီးတော့မှာခင်ဗျားတို့ကတဏှာရိဥ္ဇာရေကြီးကိုလောင်းပြတယ်ဟာခင်ဗျူသမိုင်းခင်ဗျူမသိတော့ခင်ဗျူပြမသိတဲ့ကောင်ခင်ဗျူတွေဖြန့်နေဦးလားအဲ့ဒီမျိုးကြီးပြန်လောင်းရမရောက်ဘူးလားဘယ်နဲ့ကြောင့်မသိတော့ဆိုရင်နှလုံးသားမှာလို့ဆိုတော့မြေဖြစ်နေတယ်ကြက်ကြစင်သာပါရဂရမရူတိတရားတော်တော်နဲ့တည်လို့ရအောင်လို့ပါပါပါဘုရားဒါကြေတခါမှမကြဘူးကြားပါဘုရားငါတယ်ခါမှမကြဘူးကြားပါဘုရားနှလုံးသားမာရီလို့မြေပေါ်၌မသိဝိဇ္ဇာမျိုးစိတ်တက်ခဲ့ကြဘုရားဒါကင်မိခင်ဆွေခင်မျိုးခင်ညီခင်ဆိုတဲ့တဏှာရည်ကိုမသိလို့လောင်းရတယ်တဏှာရည်လောင်းရလောင်းရတော့ခန္ဓာပင်ဒုက္ခသစ္စာကြီးပေါ့ခန္ဓာပင်ဒုက္ခသစ္စာကြီးပေါ့ဘုရားဒါကြောင့်ဝိရဒနာကြောင့်တတ္တဝရေကောင်းနေဆိုတော့ပေါ်လာမပေါ်ဘူးလားရာဇေတာဖြင့်နှလုံးသားမှာနှလုံးသားမှာတဲ့မြေပေါ်မှာဝိရမျိုးစိတ်တိုက်ပြီးတဏှာရေလောင်းလို့ဒုက္ခသစ္စာခန္ဓာဘယ်ပေါက်ပါလဲ။ဒီပင်ကြီးကပေါက်ပြီးကာလဒီခန္ဓာကြီးကနေပြီးကာလသာယသမီးရှိပါရဲ့ဆိုတဲ့အလုပ်တွေလုပ်ပြန်တော့လေဖဏ္ဏကပြောခဲ့တယ်။နှလုံးသားမှာလည်းအသေးလေးပဲပြန်ပြီးနေတယ်။ဆိုရမယ်။နှလုံးသားမှာလည်းအသေးပွင့်နေကြမလားဘုရား။ဒါတွေကပြန်ပြီးကာလနှလုံးမှာလည်းမျိုးပေါ်ပြန်ကြပြန်တော့ဝိရမျိုးစိတ်ကြတယ်။တဏှာကြီးကစိတ်ပင်ကြီးကပေါက်ပြန်ပါပါပါ။ဉာဏ်ကိုမြန်ပြီးထောက်ပေါက်နေမယ်ဆိုရင်ဖြင့်ဒီခန္ဓာကြီးကဒုက္ခဆက်လဲနေတဲ့ပိဿောမှုပါမှတ်လိုက်ပါပါပါ။ကြောက်ရွံ့ကြီး။တခါကျော်ဉာဏ်နဲ့ထောင်းကြီးမှဒုစရအရင်ကြီးကြောက်ရွံ့ဖြစ်ပါပါပါ။ရ
ရှင်းရအဲ့ဒီရောက်ရင်ခင်ဗျားတို့ဒီမြေကိုခင်ဗျားတို့ပြင်ရအောင်နဲ့ပြေပြေဝတ်ပြန်လို့ချင်းချင်းဇန်နာသားလေးနဲ့ဇန်နာဘုန်းကြီးလေးပဲဆိုတဲ့ကတကယ်ကြီးရွာမှာပါပါဘုရားလုံးနဲ့မှာမြေကိုခန်းမြေကိုတည်လိုက်ရတယ်ဘုရားသိလို့လားမသိလို့လားလို့နေတယ်တော့မသိတော့အဲ့ဒီမြေကဝိညာဉ်ကသိအဝိဇ္ဇာမျိုးကြီးကကြရတယ်ဒါပြီးဒီတော့သူရဲ့ခင်ရဲ့လောင်ငင်ရဲ့လားလို့နေပြန်တော့ဘာသနာရေးကလောင်ညာမျိုးဝိညာဉ်မျိုးကြီးဒါပြန်နောက်လာတော့ဘောမပေါ့ပါ့မလားအဲ့တော့ဘောရင်တော့လို့နေချင်းဒုက္ခသစ္စာစိတ်ပင်ကြီးပေါ့ပါပဲကြောက်ပါပေါ့ပြည့်ရှိသေးဥမာရင်ရိပ်နေတော်ရင်ကြည့်ဘူးဘာလဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေနှလုံးနဲ့မှန်ဖို့ရတယ်ဒါကြောင့်သိရင်ကြည့်ပါအဝိဇ္ဇာမျိုးလေးကလည်းဝိဇ္ဇာဖြစ်ဖို့ရလဲအလွန်ကြီးကြီးတဏှာကြီးကိုမလောင်မိအောင်လဲအလွန်ပဲချောင်းရတယ်ဓမ္မကလည်းဒီစိတ်ပင်ကြီးကမပေါ်ပဲရပ်ပေါ်မယ်ညမရခန္ဓာစိတ်ပင်ကြီးဒီဆက်ပေါက်နေမှာပဲမရန်ပေါက်ပြီ။တောက်ပါပါ။သိကြောက်ရကောင်းပါ။မှန်ပါပါ။ဉာဏ်နဲ့ကြည်ကြီးနဲ့နားထောင်တော့မှအိုးအတော်ကြီးကြီးနေပါဘောလားဆိုတာပေါ်လာကြတယ်။ဓမ္မတို့ဘာနဲ့နားထောင်ရမလဲ။မှန်ပါပါ။သစ္စာဉာဏ်နဲ့နားထောင်ရမယ်။မှန်ပါပါ။ဘာနဲ့လဲ။သစ္စာဉာဏ်နဲ့ထောင်တော့မှအိုးဒီသမှုရတယ်ဒါရှိဒီဒုက္ခကံပေါင်းပါပဲ။မှန်ပါပါ။ဒီမှာဒီအာယမိတော်မန္တိကာရဆိုရင်နာမမဟုဒီဝိဇ္ဇာဒီလိုမျိုးတွေဆိုင်ဒီကနာရေလောင်းဆိုတာဒီမှုတရားတွေကြောင့်ဒီကန္နာဒုက္ခကြီးတော့ပေါင်းမမှာလေဘုံနာဝသင်မှုအပြစ်ရှိတဲ့ကန္နာကြီးပေါက်ပြီလားဒုက္ခကလောကီကြီးရဲ့လုံပြန်ခင်ညာတော့အသေးပွင့်တွေကလာမလားမလားဘူးလားလာရင်မျိုးတွေတွေဆက်ပြပြီးကံရွယ်ဒီပင်သက္ကပ္ပပါဘုရားရှင်းကျေပါဗျာ။ဒါသံလေရောင်းနေခဲ့တာဥမာရင်ဒီတိုင်းပဲ။မှန်ပါဗျာ။ပေါ်ကြ။ပေါ်ပါဗျာ။ကံမီတာဖြင့်ဘုန်းကြီးတရားဓမ္မတွေဒီရေးဟာဖြင့်နှလုံးနဲ့မှန်ဖို့ရေးရညွှန်ကြည့်တော့။မှန်ပါဗျာ။သဘောကျလား။မှန်ပါဗျာ။ကံမီတာဖြင့်ဒီခန္ဓာကြီးဓမ္မသိတဲ့ကာလပတ်လုံးဖြင့်အသိပင်ကြီးဓမ္မသိတဲ့ကာလပတ်လုံးဖြင့်သိမျိုးစေ့တွေကြပြီအသိပင်တွေပေါက်ပြီးတဲ့ကာလသိပွဲကြီးဘုံမှာမှန်ပါဗျာငွေရောက်ဝေပါဗျာအဲဒီဉာဏ်နဲ့သိချာစဉ်းစားကြည့်တော့မှာဩငါတို့မူတွေကလည်းလွဲမှန်ပါဗျာမြေကလည်းအကောင်းမြေကြီးကလည်းကောင်းကြီးတော်ကလည်းမှားမှန်ပါဗျာပေါက်တဲ့ခေကြီးကလည်းခန္ဓာပင်ကြီးကိုဗျာမှန်ပါဗျာခန္ဓာပင်ကြီးရဲ့ဥပိ္ပန္နပဲသိသေးပြီမှန်ပါဗျာကံတွေကောင်းပြီရဲ့။အဲ့ဒါလေးကိုမှလည်းညာရောက်ကြည့်တော့မှာ။ဩတို့ဖြစ်တဲ့ဟာဖြစ်ဆိုးကြီးပါလား။မှန်ပါဗျာ။ဒါကြောင့်ကိုယ်ဟာလေးနဲ့ကိုတင်းမတိန်နဲ့ပထမကပြောခဲ့တာတကားသိရင်းပြီ။ရင်းပါဗျာ။ဒီနေရာမျိုးကိုမနာရရင်ဆိုတော့ပြင်သူများသူပြောလူပြောနဲ့ခင်ဗျားတို့ကပြုံးနေလိမ့်မယ်။မှန်ပါဗျာ။သူပြောလူပြောနဲ့ဥမာရင်ကပြုံးနေမယ်။မှန်ပါဗျာ။ဩခင်ဗျားတို့တဲ့ဘဝကအကြောင်းကောင်းနေနေတိုင်းတိုင်းအသင်အတ္တစံနိုင်တော့နိုင်တဲ့မကြောက်မကြမ်းမတောက်မတန့်တော်သေးတယ်တော်သေးတယ်တော်သေးတယ်ဆိုတာကိုကိုကရောမြပြုံးလိုက်ရှင်နေတယ်မြေကဗာမြေတော့မြေညာမျိုးစိတ်ကသိမျိုးစိတ်ကရေကအသိရေကလားဘုရားကနာပင်ကြီးကလည်းသိပင်ကြီးကလည်းသူ့သိနေသူသေးတာပဲသူ့ပတိရကသူ့ကသူသေးတယ်သူ့အဘောပြန်အဲသိပ္ပိယပါလို့သူသိနေသူသိရတဲ့အဖြစ်မျိုးဟာတော်သေးတယ်ပြောတဲ့ပုဂ္ဂိုလ်များတကယ်ကြောတော့ရောင်မြင်သေးတယ်မသိပြောပြောရှာတကယ်လည်းပါပါမသိပြောပြောတာခင်ဗျားတို့ကပြုံးမြရင်နိုင်မယ်ဆိုရင်ဖြင့်တိုးတယ်လို့ဆိုပြောတယ်လည်းတိုးပါဘူးရင်မိကြရဲ့နော်မပြုံးရပါနဲ့ခင်ဗျပြုံးရင်ရောက်တော့ခွင့်ရပြောပါဘုန်းကြီးပြုံးရင်ရောက်တော့ဟောပဲကနေဒိဋ္ဌိဝိညာဉ်သင်တရားတော်သိပြုံးမလို့သိချရပါလေညာဆိုတော့တခါကျပြုံးလို့မကရေပဲနေနေပေါ့ဗျာအခုချိန်ကတော့အင်းငါသိပဲသွားမှာဆိုတော့မျိုးစိတ်ကဝင်ထဲမှာရှိနေသေးတော့
မပြုံးနဲ့ဩလို့ဥမာတယ်လို့ပြောအားလုံးဒကာဓမ္မတွေမှားရပြုံးရင်အယူယူဖြစ်သွားမှာကျုပ်ပြေကဒီပြုံးရပြုံးမှာအလကားပြုံးဟုတ်လားအဲဒီလိုပြန်မှဆိုလို့မတိပြုံးပြန်မပြုံးလိုက်ပါနဲ့ဆိုတာတကယ်ကျေစရိပေးရမှန်ပါဗျာပေးလိုက်ပြီပေးလိုက်ပေးပါဗျာပြန်ပြီတင်ပါဗျာဒါဖြင့်ဝိပဿနာလို့မလုပ်ရသေးလို့ဒုက္ခထွက်တဲ့နေကရင်မမြင်ရသေးလို့ချင်းတကယ်ကျေမပြုံးနဲ့ဟုတ်မှန်ပါဗျာဥမာတယ်ပါလေမပြုံးပါဘူးဘာလို့ဘုန်းကြီးကမှာပါလဲ။အိုးဘယ်နဲ့ငရဲမျိုးစိတ်ကရှိတယ်ဗျ။မှန်ပါဗျာ။ဖြတ်ဆိုသိတယ်မြင်တယ်ဗျာ။မှန်ငရဲပါတယ်ပေါ့ဟာ။မှန်ပါဗျာ။ကဲပြုံးတယ်မပြုံးဘူး။ပြုံးပါဗျာ။အဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေဘုရားနာလုပ်ပါ။မှန်ပါဗျာ။လုပ်ရင်လည်းနိုင်တယ်ဆုံးလိုက်လိုက်ပါ။မှန်ပါဗျာ။ကဲငါသိတိတ်တွန်းတယ်မတိုက်ဘူး။မှန်ပါဗျာ။ရှင်းမလားပြန်ပါဗျာအေးဒါကြောင့်အာရုံရဲ့ဓမ္မတွေရည်ကြီးတဲ့တရားကိုဟောနေလို့ရှိရင်ရည်ကြီးဆုံးစိတ်ထဲကထားပြီးတော့နားလိုက်ပါဗျာဒီမှာလည်းတော့တော်ပါမလားတော်ပါဗျာမတော်ဘူးကိုယ့်ဟာကိုယ်မသိကြုံကြုံပြီးဒီကရအရာသေးမှမသိတဲ့လူကမြောက်ပြီးမလိမ္မာတဲ့လူကပြုံးနေတော့ပါချင်းဒါအလကားလူတွေသူ့ပြီးဒီကရနေလို့အဝိဇ္ဇာနဲ့လည်းကလူချင်းစကားပြောနေတာကိုจิตုကဘုရားခင်ကိုရမကြီးညာနဲ့ဘုရားခင်ကိုရမကြီးမျက်လုံးနဲ့ကြည့်တော့ဟိုဥမာရေအယူတွေဟေးတယောက်ယောက်မြောက်နေတာမှန်ပါဗျာဆိုရမယ်ဆိုရမယ်အဲ့ဒီကြောင့်ဒီကဓမ္မတွေစိတ်ထားပြင်းပြကြပါဆိုတာသတိပေးလိုက်တယ်မှန်ပါဗျာမတိလုံးပြုံးပြီးကာလမသိနေနေတဲ့ပုဂ္ဂိုလ်နဲ့ဘာမှခင်ဗျားတို့မရှင်းပြိုင်ပါနဲ့သစ္စာမသိချာကြ။မှန်ပါဗျာ။ဒုက္ခဘဝရင်ပြုံးနေတာကိုဘယ်နဲ့သူကအဖို့တန်တယ်လို့ဥမာရင်ခင်းချင်းသင်။မှန်ပါဗျာ။လက်ကဲကတော့သူလမ်းကောတဲ့ဇလန်းနဲ့ဇလန်းဒုက္ခဘယ်ဟာမှန်ပါဗျာ။ဓမ္မရတဲ့ဒုတိယဇလန်းကမှန်ပါဗျာ။ဒုတိယတတိယဇလန်းကမှန်ပါဗျာ။ကိုင်းကြီးမှန်ပါဗျာ။အဲ့ဒီချိန်ပြုံးလိုက်တော့တကယ်တည်းကဘယ်နဲ့ကြောင့်ဘယ်လိုဝင်ပြုံးတော့။ဒါပေမဲ့ဇလန်းမသိတဲ့လူတွေကခင်ဗျားတို့ကိုပြောခင်ဗျားတို့ကလည်းပြုံးနေမယ်ဆိုရင်ငရဲမျိုးစိတ်ကတော့ဝန်းနေရှိတော့ကိုယ်ကလည်းပြုံးနေမယ်ဆိုရင်ဖြင့်ဟိုမြောက်တဲ့လူတွေပြုံးတဲ့လူကပုံမိုက်ဆိုရမယ်ဆိုရင်ဒီကကြောင့်ချက်ချက်စဉ်းစားပြီးဒီပြားကိုလူရာတွေဖြစ်နေပါလားရေးကြည့်တဲ့အချက်တွေကိုပယ်ထုတ်နေပါလားမသိတဲ့လူတွေရောလို့ဖြင့်တကားပါပဲဆိုတဲ့အသေးတွေကရှင်းလို့သဘောပါ။ဟုတ်ပါဗျာ။ gain တာနဲ့ငရသေးရေနှလုံးနဲ့မှာလို့ကြတယ်။မှန်ပါဗျာ။နှလုံးနဲ့မှာ။နှလုံးနဲ့ကမှန်သွားလို့ရှိရင်ဖြင့်ဒီနေ့တော့မှာအဝိဓာမျိုးလေးစိုက်သေးရဲ့။သနာယောလုံးသေးရဲ့။ခန္ဓာပင်စိတ်ပင်ကြီးကိုပေါင်းမှာ။မှန်ပါဗျာ။အာရထောရာရှိသေးရဲ့။အဝိဓာမျိုးကြီးကခန္ဓာကြီးတည်တောင်းလိုက်လို့တဏှာရဲ့လည်းမလောင်တော့ပါဘူးဆိုလို့ရှိရင်ဖြင့်တရားဓမ္မတို့နှလုံးလက်မှန်နဲ့မြေပေါ်မှာဝိညာဉ်မျိုးလေးစိုက်ပြီးသရာရည်လောင်းရမယ်မှန်ပါဗျာရှင်းမလားရှင်းပါဗျာဓမ္မဒုက္ခသိတဲ့အဖြစ်ကပြောင်းတယ်မှန်ပါဗျာပေါ်ရပေါ်ပါဗျာအဲဒါဖြင့်တရားရည်တော်တော်ရည်ကြီးပါဆိုတော့သိချင်ပါဘူးမသိရဘူးလားအဲ့တော့ဘုရားနေတဲ့တရားကြီးမာရဏိုသိသိချာချာမှတ်ပါမှန်ပါဗျာ။ဩတို့ကိုသိထားတဲ့အသိနဲ့ဘုရားခင်ဗျာမြတ်ကြီးဟောကြားခြင်းပြတဲ့အသိနဲ့အများကြီးရှားနာနေပါလားတို့ကကလေးစိတ်နဲ့ကလေးပြောပြောနေတဲ့အသိပဲပဲရှိပါသေးလားဆိုတော့ပေါ်လာ။မှန်ပါဗျာ။မှန်ပါလား။အများကြီးဘုရားကြီးပဲကြောင့်ဘုရားကြီးပြတဲ့ကကြီးပဲရှင်ကကြိုးကပြင်းပြန်လဲပြင်းပလိုက်ပြုံးပါဗျာ။ဒိဋ္ဌိကပြုလို့ပြုလို့ပြုလို့ဖြစ်ရလားမဖြစ်ပါဘူးဗျာဒိဋ္ဌိကပြုလို့ကငရဲ့နဲ့နာဒူတီတဲ့ဆိုတာခဏပေါ့ဗျာဒိဋ္ဌိကသွားမချဘူးဗျာတော်ရင်မှလည်းကကဲခတ်တော့ခဏပြုနော်ပေါ့ဗျာယာယီကုန်းမှာခက်တဲ့နာရပါခဲလေးချမ်းရောက်တာရှင်းတော့တော့ကွာမှန်ပါဘူးနောက်ဆုံးနေပယ်ရမှာပါပဲမှန်ပါဘူးဒါကသူကြောင့်ကချိုးပြီးပြုံးနေတာဆိုတော့ဒီပြောမှာတော်ပါတော်ပါဗျာအဲကြောင့်ကျင်းကြီးရောက်တော့ဆရာဘုန်းကြီးကပြောရမယ်လို့ပြောပါဗျာဆ
ဖြစ်ဖြစ်ဒီရှုကြည့်ပါဦးရှုစီလို့ဖြစ်ဖြစ်သုံးနေနေကြရင်မြင်ရတဲ့အခါကျတော့ဥမာရင်ပြုံးနေတယ်သဘောကျဘုရားချိန်မှာဖြင့်ငရဲမျိုးကြီးဝင်ထဲမှာရှိရတာနဲ့အစိတ်ကောက်ထားတဲ့ပုဂ္ဂိုလ်ကပြုံးလို့ရှိရင်ဖြင့်ဒေဂံဤလုံးဖြစ်ပါတယ်ရှင်းမလားရှင်းပါဗျာကဲဒါဖြင့်အိန္ဒြေပရိစ္ဆာသမုပ္ပါဒ်ကိုယ်ပြန်လှည့်ကြတယ်နှလုံးသားပါရနော်ခင်ဗျားတို့ပရိစ္ဆာသမုပ္ပါဒ်ဘယ်မှာရှိတုံးဒကာဒမတွေကမေးလို့ရှင်စာထဲမှာရှိတယ်မဟုတ်ပါဘူးခန္ဓာကရှိတာကစာကမှတ်တမ်းလို့ခန္ဓာပါရှိတာကစာကမှတ်တမ်းလို့အရှိကလည်းမှားတယ်ခန္ဓာကြီးရေးထားတဲ့သက်ဝိုင်းကြီးလို့မှတ်ထားလိုက်ပါဘုရားဘုရားရေးထားတယ်အင်းခန္ဓာရေးထားတဲ့သက်ဝိုင်းကိုခန္ဓာကြီးလို့ဝိုင်းတယ်လို့ပြဘုရားသဘောကျအဲ့ဒီသက်ဝိုင်းကြီးကြတဲ့ခန္ဓာကိုလုံးတဲ့လက်တွေရဲ့ခန္ဓာရဲ့ခန္ဓာကပေါက်ပွားတာတွေရဲ့အကုန်ရှင်းဘုရားသဘောကျဒါကြောင့်ဘုရားဓမ္မအဲ့ဒီပြိဿမုပ္ပါဒာတိကိုယ်နေတိုင်းအိမ်ထဲနဲ့လဲပရိစ္ဆာသမုပ္ပါဒ်ပြောတယ်ဘယ်နဲ့ပရိစ္ဆာသမုပ္ပါဒ်အမှန်ပါရလေးကိုတတုံလဲအိမ်ထဲကစလဲစမ်းလိုက်ဦးမယ်ချက်မှဖြစ်ရလေတကယ်ကြားဒီကကြည့်ပါဏရာတော့ပြန်မလဲရပါဘူးဟုတ်ကဲ့အခုဘယ်ထင်လဲစမ်းအမှန်လေတကယ်ရဲတယ်ဒီပါလားကြောက်ရပါလားတကယ်တည်းသို့တော်တဲ့ဒိဋ္ဌာမာနိဒါနတုတ်မဟာဝါပါရိယကိုရောတဲ့ဟုတ်လားဘုန်းကြီးကနာမည်ပေးတော့ခင်ဗျားတို့အိမ်ရင်းပရိစ္ဆေသမုပ္ပါဒ်ကိုပေးရရင်ဖြစ်တယ်ဒီအိမ်ထဲမတည်ရင်ဖြစ်တဲ့ပရိစ္ဆေသမုပ္ပါဒ်ဖြစ်နေလို့အိမ်ထဲကွင့်နေတဲ့ပရိစ္ဆေသမုပ္ပါဒ်ကိုအိမ်ရင်းပရိစ္ဆေသမုပ္ပါဒ်ကိုနာမည်ပေးရဒီကြောင့်ကဘာရမ်းနေတော့ရှင်နာကသူကသောတာပန်ဘုရားခင်ဗျာဓမ္မကြီးသူကပြိဿသမုပ္ပါဒ်တွေးကြည့်လိုက်ဘုရားပြိဿသင်္ကာရသင်္ကာရပြိဿဝိညာဏလေးကြောက်ပြီးတွေးတော့သူ့စိတ်ထဲအကုန်မောင်းပါဘုရားဘောဓံရောက်တော့ဘုရားဘောဓံရောက်ပြီးဟောခန္ဓာကြီးရဲ့ဒီလိုအကြောင်းကျိုးတွေချက်ပြီးတကယ်လားနေပါလားဒီလိုဒုက္ခဆုံးပါလားနှလုံးထဲရဲ့သူ့စိတ်ထဲတော်တော်လေးမောင်းမြောက်ဘုရားဘုရားခင်ဗျာဓမ္မကြီးသူသွားဘာဒီကလားရှင်ပြပရိသတ်တို့ကရှင်ပြကခက်တယ်ခက်တယ်တဲပြောမှန်ပါဗျာ။ဒါပြီးတော့တွေးကြည့်ရတော့တော်တယ်မှန်မရှိသား။မှန်ပါဗျာ။ဩအာနန္ဒာနဲ့တဲဖြင်းတာ။မှန်ပါဗျာ။မင်းဉာဏ်လေးကလက်နှစ်သက်တာရှိတယ်။မှန်ပါဗျာ။မင်းဉာဏ်လေးကဒါပဲမြင်တော့မင်းကမင်းကလေးဘုတ်ဟုတ်နေတာ။မှန်ပါဗျာ။ဒီပရိသတ်တို့ကနားမလည်လို့ဘောပါတာတံပြားတွေကမထွက်ပဲနဲ့လူပြင်းနဲ့ပြည်အလေလာလေအပေရောက်လေလူပြင်းနာပြေကနာဒုက္ခရဲ့အချိန်ကတော့နေလိုက်အပွေရောက်လိုက်တယ်ဒါနာပဲလို့ဖြစ်နေတာကွာမှန်ပါဗျာကဖျားရှင်နာပြောလိုက်မှန်ပါဗျာဒါဖြင့်ဗျာကောင်းမပြီဗျာဒီဒီပြိဿမုပ္ပါရှင်းရှင်းမသိဗျာဒီတော့တပိတော်သိတာမဖြစ်တော့ကြောင်းလဲဟုတ်ပါပြီမင်းတန်လျာပြိဿမုပ္ပါငါပြောသေးဘူးအိမ်ရောပြိဿမုပ္ပါငါပြောဘူးမှန်ပါဗျာရင်းပြီလားရင်းပါဗျာဘာပြိဿမုပ္ပါအိမ်ပြိဿမုပ္ပါအိမ်ကပရိသတ်မှုပါဆိုတာဒီတရားဓမ္မကိုအိမ်ထဲကနေပြီးကာလတရားဓမ္မကိုအပယ်သွားမယ်ပြောတာကျောင်းပေါ်ကနေပြီးအဲဒီဒီတွေကနေသွားမယ်လို့ပြောရင်းပြီပရိသတ်မှုပါဆိုကြတော့ဒုက္ခခန္ဓာသာသမုဒိယဟောတိဒုက္ခအခြေကြီးဖြစ်နေငဲလို့မဆုံးဘူးများရင်းမိလားဒါလည်းဒါလည်းတရားဓမ္မကိုခမရုခန္ဓာကြီးရကဝေဒနာခန္ဓာကိုဗျာဒကာဓမ္မတွေခန္ဓာကဘာလဲဝေဒနာခန္ဓာနော်အခုနေကောင်းကြတာတော့မေးတော့ဘယ်နဲ့ဖြေကြပါနေကောင်းတယ်လို့ဖြေကြတော့ဩနေကောင်းတာဒုက္ခဝေဒနာပဲဒါကြောင့်ခမရုကနေကောင်းလို့လာနိုင်ရတယ်နေမကောင်းလို့လေနေကောင်းလို့လာနိုင်ကြတာအခုနေကောင်းတဲ့ဝေဒနာနဲ့ခင်ဗျားတို့အသက်ရှင်နေပါဘုရားဒါကြောင့်အခုတရားနာနေတာဘာတွေတို့
ဒုက္ခဝေဒနာဆိုတဲ့ဝေဒနာခန္ဓာမှန်ပါဗျာ။ဉာဏ်နာရောဘူးလေးပါလေ။ဘောရင်။ဩဝေဒနာခန္ဓာတရားတခြားကအောင်းမယ်၊တခြားထဲမှာလည်းအောင်းမယ်။ဒုတိယနာနေတာအင်းနေကောင်းလို့တန်နိုင်တာပဲဆိုတော့နေကောင်းတဲ့သဘောလေးကိုဝေဒနာခန္ဓာဆိုတာမှန်ပါဗျာ။ကျမ်းလား။ဘာဆိုပါလဲ။ဒီကောင်းတာကဒါကြည်ရင်းကြီးသိပါဘူး။ဩဝေဒနာခန္ဓာတွေဆိုတာဒါတွေပဲ။ရှင်းမင်းဒီဘက်ကလည်းအရေးကြီးတယ်ဗျာ။နည်းနည်းချောင်းဆိုးဗျာ။ဩဒီလိုဝေဒနာခန္ဓာနဲ့တရားနာနေတာပဲဒုက္ခဝေဒနာနဲ့။မဆုံးနိုင်ဘူးလား။အဲဝေဒနာခန္ဓာအကြည့်ပဲဒီထဲမှာ။တရားတရားနာရင်မှလည်းရောင်ရမြများကြိုက်ကြခဲကြ။အင်းဒါလည်းဒီတိုင်းနာနေရောဒုက္ခဝေဒနာခန္ဓာနဲ့နာနေ။ဒုက္ခဝေဒနာဆိုတဲ့ဝေဒနာခန္ဓာနဲ့နားနေတာ။ဒီထဲမှာတရားဓမ္မတရားနာတာဘယ်သူတွေလို့ပေါ်ပါလဲ။ဟောတရားနာနေတာကိုယ်ဝေဒနာခန္ဓာကြီးပဲနော်။တချို့လည်းနေကောင်းလို့နာကြ။တချို့လည်းနေမကောင်းမှလည်းနာနေ။နေမကောင်းမှလည်းနာလေဒုက္ခဝေဒနာဖြစ်တဲ့ဝေဒနာခန္ဓာပဲ။နေကောင်းရမယ်နာလေဒုက္ခဝေဒနာဆိုတဲ့ဒီနေ့ရွှေဒီနေ့ငွေပဲမှန်ပါဗျာခုရွှေခုငွေပဲမှန်ပါဗျာတဲ့ကြီးကမာမှုရအင်းသူကြတယ်ကလည်းရွှေတဲ့ငွေတဲ့ဆိုတော့ဒုက္ခကြတဲ့ဒုက္ခကြတဲ့နဲ့တရားနာနေတာမှန်ပါဗျာဝိနည်းကံတော့ပြန်ရောက်တာမှန်ပါဗျာဘယ်ပြန်ရောက်ဒါပြန်ခုတရားနာနေကြတာဘယ်လိုနေတော့ဝိနည်းကံတယ်နော်ဥပမာလည်းဘယ်လိုပါလဲဒီဝေဒနာကံဟာဝေဒိတာအောင်မယ်ကမိမိဆိုနေတာပါဝေဒနာကံဆိုတော့ရှားတာမိမိလားရှင်းသိမှာနားတော့ဘုန်းကြီးပြောတာကြားကြရှင်းဝေဒနာကံနဲ့ကြားဥပဒါဝေဒနာကံနဲ့ကြားဒါလည်းနားကြားတာလည်းဝေဒနာကံထိုင်လို့ကောင်းတာလဲထိုင်လို့မကောင်းတာသဘောကျအဲချက်ချင်းခန္ဓာဉာဏ်ရောက်ပြောနေတယ်ဆိုတာဥမာရရိပ်မိအဝေးသွားရသေးတယ်မသွားဘူးဉာဏ်ကဒုက္ခနာကိုရောက်လိုက်တာနဲ့ပဲအင်းဒီကောင်းတာကဝေနေကနာမကောင်းလို့နာလေးပါလေရှိတယ်လာပြန်လို့အင်းဒါလို့ဝေနေခန္ဓာပဲတစ်ခါဝေနေခန္ဓာကောင်းတယ်မကောင်းတယ်နေပြန်တော့ဒုက္ခနဲ့ဒုက္ခနဲ့နဲ့နာနေရတာမဆုံးနိုင်ဘူးလားဘုရားကနာလေးရောကြားပါသေးရဲ့ဗျာဝေနေခန္ဓာလည်းကြားမှန်ပါဗျာမြေတော်မြေမှာလေးတဲ့ဆင်းကိုဒါပဲခင်ဗျားတို့တရားတော်လုံးဘယ်လိုလဲလုံးဝမရဖြစ်ရဘူးမှာရှင်းတယ်တော့မှန်ပါဗျာတကယ်ကြော်တော့ဘုမှာရှင်းတယ်မှန်ပါဗျာဘယ်လိုလေတရားနာဝေဒနာခန္ဓာတွေတရားနာမှန်ပါဗျာဘောဟောဘောညာစိုက်မိကြစိုက်ပါဗျာဘာနဲ့တရားနာဝေဒနာကလည်းညံ့ဖို့ရတယ်မလိုပါဘူးလေအခုပြန်ဖြေနိုင်တာလည်းကြားလို့ဖြေတယ်မှန်ပါဗျာဝေဒနာကံနဲ့ဝေဒနာကံဖြေတယ်မှန်ပါဗျာဘာကြောင့်ကြားတယ်ဒါကြောင့်ဒီနေရာကြားကြားပါဗျာအဲဒါဘုရားတဲ့တက်ကတရားနာကြတာကဥမာဒီလိုမေးပြီးဒီလိုကံနဲ့ဉာဏ်နဲ့ချက်ချင်းတော့တတ်ပြီးကြားတယ်ခင်ဗျားတို့တရားပညာနဲ့တရားဟောရင်ဒီမှာရှိတယ်ဒီမှာနေခဲ့တယ်တရားဘယ်မှာရှိလဲအခုဝိနည်းတရားနာတယ်ဒါပြဝိနည်းကတရားဘယ်မှာရှိလဲဝိနည်းကတော့ပြည့်တော့ရွှေနာပြည့်မှာလားဒီနေရာကလည်းနေနေရာလည်းအိဋ္ဌဟောတယ်ရှင်းလားဒါကဘုန်းကြီးဒီမှာတရားရှိတယ်ခင်ဗျားတို့ဒီမှာတရားရှိတယ်သဘောကျ။ဘုန်းကြီးဒီမှာတရားမရှိပါဘူး။တရားဓမ္မတရားအစ်စ်မရှိပါဘူး။တရားမှတ်တမ်းနေကြောက်ပြောနေ။တရားအစ်စ်ကခင်ဗျားတို့ဒီမှာရှိ။သဘောကျ။ဒါကြောင့်ခင်ဗျားတို့တရားနာကနာဗဉ္ဇဉ်ခန္ဓာလက်ရှိပါဆိုတာတရားအစ်စ်ပြောတယ်မပြောလဲ။တရားရှိတာကခ
မများတဲ့ရှင်ကရှိမှန်ပါဗျာသဘောပါမှန်ပါဗျာဒါပြင်ကဓမ္မတွေခန္ဓာဟာဟုတ်ဝေဒနာခန္ဓာကြီးဆိုတာရှိတယ်နော်မှန်ပါဗျာဩော်ဒါပြင်ဒီဝေဒနာခန္ဓာကြီးနေကောင်းရလဲစောက်ဖို့တော့ဖို့လူသေးတယ်မှန်ပါဗျာနေမကောင်းရလဲရှိဖို့ရောမှန်ပါဗျာမလို့ဘူးလားမှန်ပါဗျာလို့လားမှန်ပါဗျာနေကောင်းရတော့လဲစောက်ဖို့တော့ဖို့လူသေးနေမကောင်းရတော့ရှိဖို့ရောမလို့ဘူးလားဟုတ်ပါဘူးဒါပြန်ဝေဒနာပရိစ္ဆသဏ္ဍာန်လူရဲ့တဏှာပေါ်လာဒီဝေဒနာရဲ့အကြိမ်ခံပြီးဘာသာပေါ်ရှင်းရှင်းပြီရှင်းပြီရာဇဝင်ပရိစ္ဆဘုရားအလေးဖောက်စားဝေဒနာပရိစ္ဆတဏှာပါဘုရားဒီကနေ့ရှင်းရလားရှင်းပါဘူးဝေဒနာဒီကဲဒီကနာဒီကြောင့်ခံဒီကနာချမ်းသာပြန်တော့ရဲ့ကျမ်းမှချမ်းသာတာကျမ်းမှချမ်းသာတယ်ရှားရတယ်ဟေးဆိုရှားတနာလားတဲ့ဝေဒနာကြောင့်ခံပြီးတော့တနာလားတကယ်တကယ်ကျင်းငုံတယ်မလားရှိနေပြန်တော့လေဩသူဝါကဆိုတော့ကိုယ်ရှိမှကိုယ်ပင်နိုင်တာဆိုပြီးဩနာသာနာသာရှားတယ်နာတော်အဲ့ဒါဝေဒနာဤကနာတဲ့တွေ့ဝေဒနာခန္ဓာကဒုက္ခဝေဒနာဖြစ်လာတဲ့ရှားရတဲ့နာတာဒါပြန်ဥမာနဲ့ရှားနေတာဥနာတာကိုမှန်ပါပါဘယ်ဥနာတာဆိုတော့ဥဒ္ဓရုပ်ရဲ့ဓမ္မကိုဝေဒနာကြောင့်ပဲနာတယ်ဒါကြောင့်ပါလို့ဥနာတာရှားသဘောကျအဲဒါဖြင့်ဥနာသာကြောင့်ရှားတော့ဥနာဆိုတာကဝေနက်ကြာဆိုတာကတဏှာအများတော့မရင်ကိုယ်တည်းနဲ့ကိုယ်လည်းလားသူများတည်းလည်းလားကိုယ်တည်းကိုယ်ကံနာကတည်းကဥနာသာရှားတယ်ဥနာဆိုတာကဘာခံတာလဲရှားရတာဒါဖြင့်ဝေနာဖြစ်เสียခန္ဓာရမဖြစ်နေတာမသိဘူးခန္ဓာရမဖြစ်နေတာမသိဘူးဒီအားကျတော့ဘာလဲပေါ်လာပေါ်ပါပါဘာရှာကြတာလဲခင်ဗျားတို့ဥနာကြပေါ့ဗျာဟုတ်လားဟုတ်ပါဗျာဥရာရဲ့တရားဓမ္မတို့ဝေဒနာခန္ဓာဥလာခန္ဓာရဲ့ဝေဒနာပေါ်လာဒီနေ့အရင်သိစားရှင်းတာပေါ့မာရဟာရတော်ဘယ်လိုဆိုကြရှင်တဲ့ခါကျလည်းဝေဒနာနဲ့ရှင်တယ်ရှင်သာရှာတဲ့တဏှာဟုတ်လားဥဒ္ဒေသေးသာရှင်သာရှာတယ်သေးသာဆိုတော့လည်းဒီခန္ဓာကြီးကမရဏမိဒုက္ခသစ္စာဆိုတော့ဒုက္ခဝေဒနာပဲဒုက္ခဝေဒနာတတ်လို့သေးတာပဲအဲ့ဒီသေးသာနဲ့ရှာတာတော့ဒုက္ခဝေဒနာကြောင့်လည်းတဏှာဖြစ်တယ်ငြိမ့်ပြီဟောကိုပြောနေတဲ့ခေကဘာမှမသိလို့ပြောနေရတယ်နဲ့တဲပြီလေငြိမ့်ပြီလားငြိမ့်ပါဗျာတကယ်ကျေလို့ခိုင်းပြာကောင်းငင်ကနှက်ကရှိကရှိကမြင်နေတာဘုရားဘာနဲ့သူမြင်ရင်တော့ခက်ပြီဘုအိမ်ထဲကလည်းတော့မသိဘူးအိမ်ထဲကလည်းတော့လည်းနေကြဩနာသာရှာကြတယ်ဆိုတာဒိဋ္ဌိကဘုရားလုံးနေတာဩနာသာရှာကြတယ်သေးသာရှင်းသာရှာကြမသိပါဘူးတေဦးပရိသတ်ဘုရားဘုရားဝိုင်းကြီးဖြာမင်းဒီမှာဝိုင်းနေဝိုင်းနေတာခန္ဓာထဲမှာဝိုင်းနေတာဘယ်မှာဝိုင်းပါလဲယေမီကလားဒါဖြင့်ဩနာသာရှာဆိုတာဩနာကဘာခန္ဓာရှာတာကဒါဖြင့်ဝေဒနာနဲ့ဖြာသေးရာကြတယ်ရှင်းရာကြတယ်ဆိုရှင်းနာဘာခန္ဓာတော့ရှားတာကတဏှာဝေနာဖြစ်ပြတဏှာပါဗျာတပည့်ကြောင်းမီတဲ့သေးရာကြပြန်တယ်ဆိုတော့သေးတာကလည်းဒုက္ခဝေနာနဲ့သေးရရှားတာကတဏှာပါဝေနာဖြစ်ပြတဏှာပါဗျာဩခင်ဗျားတို့ရှားနေကြတာဘာပါလိမ့်မလို့အောင်းနေတယ်ဝေနာဖြစ်ပြတဏှာလုံးနေတာရင်မိလားရင်ပါဗျာဒါကကြည့်ရင်ရင်ပါဝေဒနာဖြစ်ဖြစ်တဏှာပါဗျာဥဒ္ဒါကြောင့်ဝေဒနာဖြစ်ဖြစ်တဏှာပါဗျာရှင်းသာကြောင့်ဝေဒနာဖြစ်ပါဗျာနာသာကြောင့်ဝေဒနာဖြစ်ပါဗျာဒ
ဒါဆိုပရိစ္ဆေဘုရားဒုက္ခကံတသဆိုတော့ပရိစ္ဆေဘုရားသူဤဖြစ်မှာပါလားလို့ဥမာလည်းလာဘူးရဲ့လားလာပါဘူးဗျာဟိုဖြတ်လိုက်တယ်ဖြစ်ချင်းလုတ်ပြီးသိချာလုတ်လိုက်ကိုယ်တိုင်လိုက်တာနော်လုတ်ပါဘူးဗျာသိတာလည်းကိုယ်လည်းမသိတာမသိပါဘူးဩမသိတယ်လို့လုတ်နေတာဘူးမသိတယ်လို့လုတ်နေတာတော့ရမှန်တော့ရောက်ပါဘူးမရောက်ပါဘူးဗျာရောက်ကြအောင်မြင်သေးရလားမရောက်ပါဘူးဗျာဟာတကယ်သိတဲ့ဆုံးနေပါဘောကဲရတာကဓမ္မလို့ပစ္စည်းရှာတာဒီပဲအတွက်တော့မြေးလိုက်ပါနဲ့ဘယ်တော့ပါလဲဘုနာသာဗျာဟုတ်လားသိသာရှင်းသာဗျာဒါပြန်လာရင်လေသဘောကျတခါကျရင်ရင်းနေဒါရဝေဒနာဖြစ်ပြာအဲခန္ဓာကိုယ်ကဝေဒနာရှာတဲ့ခန္ဓာဒါဖြင့်ဝေဒနာဝိသတဏှာကိုသဘောကျဒါဖြင့်ဝေဒနာကြောင့်တဏှာပေါ်လာတယ်ပေါ်လာတယ်တဏှာပေါ်လာတဲ့အခါကျတော့ဩဒီကံတကြီးဝေရကလည်းရှိသေးနေရကလည်းရှိသေးတယ်မှန်ပါပါဘုရားနေရကရှိသေးတယ်ဒီခန္ဓာကြီးတော့ဒီခန္ဓာကြီးတော့ကဆိုတော့ဒီခန္ဓာကြီးကိုခင်ဖို့လာခင်တော့ဝေနာဖြစ်တဲ့တဏှာပါလာတယ်တဏှာလာတဲ့အခါကျတော့တဏှာမသိတာဒီတိုင်းနေလို့အင်းဝေရကအိမ်တော့ပြတ်ရမှာမဟုတ်ဘူးဟုတ်လားကိုယ်ကံနာကိုချို့မှုလို့ဆိုတော့ကိုရှာရမယ်မလားဘုရားဒါဖြင့်ခန္ဓာကြောင့်ဝေဒခန္ဓာကြောင့်တဏှာဖြစ်တဏှာဖြစ်လို့ရှောင်နေမလားတဏှာဖြစ်သွားပြီရေလားတဏှာကြောင့်ခန္ဓာဖြစ်ပြီရေတဏှာတဏှာလာတယ်မိဂါဓမ္မရေပြီအဲဒီဥစ္စာတခြားမှာဖြစ်တာလားအိမ်ထဲနေမှာဒါဖြင့်ဝေဒနာပရိစ္ဆာတဏှာတဏှာပရိစ္ဆာအာရုံကဓမ္မရဲ့သိချာမှတ်သားပါခန္ဓာကိုယ်ရဲ့ဝေဒနာနေကောင်းတဲ့ဝေဒနာခန္ဓာလေနေကောင်းမဲ့နေကောင်းလို့ဝေဒုခန္ဓာကိုယ်ကြီးကိုခင်တာလေနေကောင်းမြာလို့ရှိရင်နေကောင်းလို့ဝေဒီခန္ဓာကိုယ်ကြီးကိုကောင်းပြီခင်တဲ့ဘဝနဲ့သူ့ကိုခင်နေတာလေဒါဖြင့်ဝေဒနာပရိစ္ဆာတဏှာပရိစ္ဆာနေကောင်းနေကောင်းလေချင်းတကယ်တည်းဆိုင်သွားပြီတော့နေကောင်းရင်ပဲဆိုင်သွားတယ်ဆိုင်သွားတယ်ဘာလို့သွားရလဲမေးတော့ပရိယေသနာဆရာဘုရားဥမာဘာလဲရှင်းမလားဒါဖြင့်ဝေဒနာပရိစ္ဆာသနာပရိစ္ဆာငါကြည်ရင်ရှင်းပြီအဲဒီကရာဒီကခန္ဓာဝင်တယ်လေနော်ဝေဒနာခန္ဓာရောက်တဏှာဖြစ်တဏှာရောက်ပြိယေဒနာကိစ္စလေဘောဘောလာရမှာဒါကမှတို့ဓမ္မလူဝမြတ်မြတ်ကလူဝတောင်းဘုဟုမေပတ္တဒါရီဝေလိုက်အဲရောက်ဝေလိုက်ဒါပြိယေဒနာကိစ္စဘုရုကြောင့်လို့ဖြစ်တာဗာလဲဒီပြိယေဒနာကိစ္စဒီခန္ဓာရကရမှာလေလူလူလာလာလို့မေးတော့ခန္ဓာကြီးမှုတော့ဝေဒနာခန္ဓာကြီးတွေ့ဖျားချမ်းသာရယ်ချမ်းသာတဲ့ဆမ်းပါခြင်းနဲ့တဏှာကြောင့်လို့ဖြစ်ရဲ့ဆင်းရဲတဲ့စိတ်ကူးပါဘူးဆင်းရဲတဲ့ခန္ဓာကြီးခင်လို့ရှာရတယ်ချမ်းသာတဲ့ခန္ဓာကိုလည်းချမ်းသာတဲ့ဆမ်းပါနေခြင်းနဲ့ခင်မှုရှိသောကြောင့်ပါဒါကြောင့်ဝေဒနာပရိစ္ဆာတဏှာပရိစ္ဆာရှာမှုကိစ္စလေလားဥမာရောက်ကြရလေတကယ်ရောရောက်လေဒါဖြင့်ဓမ္မတို့ဒါအိမ်ထဲမှာဖြစ်တာလားတဲ့သံဃာရဲမှာအတိမြို့ထဲမှာဖြစ်တာခန္ဓာလေးတွေဖြစ်နေတာလားခန္ဓာလေးခန္ဓာလေးတဏှာလေးခန္ဓာလေးဖြစ်နေတဲ့တဏှာရောအဲ့တော့အိမ်ထဲမှာကြာဖြစ်ရင်းနေအဲ့နောက်ပြန်มาဆက်ကြလို့